ပေါင်းတွင်းကနေပြီးတော့ယောဂဗေယဖြစ်တဲ့သေမိတ်ကြခန္ဓာဆိုတဲ့ဘဝမျိုးဖြစ်တဲ့အကင်းစာနောက်တော့စီဂျူကြောက်ကအဲ့အရာတွေပါပြီးဒါလို့ပြောသူကတခါလေးပြောက်တာတက်တာတော့မဟုတ်ဘူးအသားကိုတို့တာအဲ့ဒီဇလုံးစိန်တာရဲ့ဆေးရည်နဲ့တို့တာနဲ့ပြောက်အဘဒီဆေးကူရဲဆိုတာကအဘဒိဋ္ဌာနဲ့ပေါ့နော်ဒိဋ္ဌာနဲ့ဆိုတာအဘကံပီးရဆေးပါအဘဓာလုံးနဲ့ကူတယ်ကူတယ်ဆိုတာကအဘတနေ့ကျတော့အဲခုနေသားပြီးပေါင်းတို့ဟာအဆင်ပြေခြင်းမပြေခြင်းပေါ်မှာယောဂပြရားရှိရဲဒုက္ခပြရားမြင်ရတယ်အဲ့ဒုက္ခပြရားမြင်ရတဲ့အခါကျကိုယ်စိတ်ထဲမှာငါဆေးကူကျင်လေကိုယ်ရှင်မှာအသက်ဆုံးရှုံးတာလေးအဲမကြခင်မှာပဲရှင်းတော့သွားကြတယ်ပုံကိုယ်ကြီးအားလုံးမြင်ပြီးတော့ဆေးဝိဇ္ဇာအဲရှိပါတောင်းတယ်ဒိဋ္ဌာနဲ့ဒိဋ္ဌာနဲ့အခါကျအဲ့ဆေးဝိဇ္ဇာနဲ့ဒိဋ္ဌာမြင်ရတဲ့အခါကျအဘဆေးဝိဇ္ဇာရဲ့ကုသကံစေတာအကျိုးကြောင့်မဆိုပါတော့အဘအမတော်မြန်တဲ့ provide ကိုရထားတာလေအဲ့တော့ကြောင့်မို့သူနဲ့ပတ်သက်တဲ့ provide အယုတ်သူနဲ့ပတ်သက်တဲ့ provide ပုံစံနောက်ဓာတ်လုံးစီစဉ်ဆောင်ရတာပေါ့အဲအဲ့ဒါတွေရခဲ့တော့အဘအဲ့ဒီတိုင်းမှာစူးစမ်းအထောက်ပြီးတော့ဓာတ်လုံးဖြစ်ပို့ထိုးတာပေါ့အဲ့ခိုးထိုးတဲ့အခါကျအဲ့ဓာတ်လုံးကနေပြီးတော့အသက်ကိုကယ်လို့ရတဲ့အတွက်ကြောင့်ဓာတ်လုံးအောင်တယ်လို့သတ်မှတ်ပြီးတော့အဘအခုတောက်လျှောက်ကယ်လာတာပေါ့နော်အခမဲ့ပေါ့အဲကြာပြီဆိုတာအမအလင်းစင်းစံလို့ကဲတာပေါ့80ခုနှစ်တည်းကနေစပြီးကဲတာတူတယ်။ဟုတ်။နော်အလင်းစင်းစံလို့ပဲ80ခုနှစ်တည်းကခီးသွားတယ်လာတယ်ဒုက္ခရောက်တယ်အဲရဆိုရောဒါလေးယူသွားလိုက်။အဲလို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 နဲ့ကဲလာတာပေါ့80ခုနှစ်နှစ်လပိုင်းပေါ့နော်ရှယ်တင်။အဲကနေစပြီးကဲလာတာပေါ့တော့ရှော့။ဘာလို့ကူလဲဆိုတော့လောကကြီးမှာပေါ့ဘယ်တော့မှပြန်ပြီးမရနိုင်တော့ဘူး။ဒါလေးနဲ့ပဲဘဝကောင်းချလိုက်ပါလို့ဆိုတဲ့သေမိတ်ပေါ့နော်အဲလိုဥပဒေဘောင်တွင်းကနေပြီးတော့ယောဂဗေယဖြစ်တဲ့သေမိတ်ကြခန္ဓာဆိုတဲ့ဘဝမျိုးဖြစ်တဲ့အဲကင်းစာနောက်ပြီးတော့စီဂျူကြောက်ကအဲ့အရာတွေပါကူတယ်ဒါလို့သူကတခါလေးပြောက်တာတက်တာတော့မဟုတ်ဘူးအသားကိုတို့တာအဲ့ဒီဇာလုံးစိန်တာရဲ့ဆေးရည်နဲ့တို့တာနဲ့ပြောက်ဟုတ်တယ်ကင်းစာလည်းပြောက်တယ်စကူတဲ့ချိန်မှာခုနပြောလို့ပေါ့သူ့ရဲ့ခန္ဓာကိုယ်မှာပေါ့နော်ကူလိုက်တယ်အဘအဘတွေ့ရောခက်ခဲလည်းဘာမှမရှိဘူးသူတို့လည်းဘာမှမရှိဘူးအဘသတ်မှတ်ထားတဲ့6နာရီ7နာရီ4နာရီ7နာရီ6 1 4 8အဲ့6 1 4 8ဆိုတဲ့နာရီလေးတွေမှာပဲအဲ့ဆေးလေးချက်ကိုတို့ပြရတယ်အတို့လိုက်တာနဲ့အဲ့ဒါပြီးနောက်တစ်ချက်ဘာမှမရှိတော့ခန္ဓာကိုယ်မှာရှိရအကောင်လုံးဝင်းအမဲဖြစ်ဆင်းပြီးပြုတ်ကြတယ်ပြီးတော့အသားကြီးတွေကလည်းထွက်လာတယ်ချွေးစည်းတွေအဲ့ဒါတွေကိုသူချစ်ချလိုက်တာနဲ့အဖတ်ကြီးတုံးနေဖြစ်တယ်အဲ့အမျိုးကြီးကလည်းဒီကောင်လုံးနောက်ဆုံးပြောက်တော့ဘာမှဖြစ်တော့ဘူးဆိုတာအဲ့လိုဖြစ်အဲ့ဘယ်နှလားဘယ်နဲ့ဆိုအခုအဘကြီးမှာတော့တလားမကြောဘူးအဲ့လိုပါပေါ့တချို့ဆိုတိတ်ပြီးတော့ပြင်းထန်တဲ့ယောဂဘာသာကိုတလားနဲ့ရှိရကိုရအဲ့လိုကိုပြီးတာအသားနဲ့စားကြည့်ရခြင်းနဲ့စားပြီးသူကအကောင်လုံးအဆင်ပြေတာပေါ့နော်အဲ့လိုပဲဖြစ်သွားတာအဲဒီလိုမျိုးတော့ရောက်ကြရမယ်ဆိုတဲ့အစီအစဉ်ကအဘက12နှစ်73နှစ်သားတဲ့ကအဘကဘုရားစီကြီးဖြူဖိုးဖွေးဘုရားစီကြီးကိုညာတိုင်းလိုလိုအိမ်မတဲ့ကနေခေါ်သွားခြင်းကိုခံရတယ်ပြီးလို့ရှိရင်ရော့ဒီတေတုံးတွေဒီတိမြင့်တွေကိုအဲ့ဒါတွေးပြီးတော့တောက်စားအဲ့ပြီးလို့ရှိပြန်တော့အဲလိုအပ်တဲ့ချိန်ရောက်လို့ရှိရင်ဒိတ်တန်အဲအဲ့လိုပုံစံနဲ့တွေ့ကြုံအများကြီးဖြစ်လာအဲ့ဒါနေထပ်ပြီးတော့စားတဲ့အတွက်ကြောင့်ဟိုကကေတရားနဲ့ဟာပြီးပို့ပြီးတော့ပြောပထမတော့ဘာမှမတွေ့တာကိုကအဲ့လိုအိမ်မက်တဲ့ကိုခေါ်သွားချိန်မှာတော့ပါသွားဘူးတယ်အဲပြန်ပြီးတော့ရောက်လာတယ်ပြီးတဲ့ခါကျငါဒီနေ့စီးစီတောက်ရပါလားဆိုတော့လည်းဘာကိုတော့မှရှင်းတင်းဖြစ်နေတယ်အတူတူရှင်းတင်းဖြစ်တယ်ဒါကြလို့ရှိရင်ရာသီဥတုလွန်ခဲ့တာတွေကိုပါဆက်ညင်ပဲနေလို့ရအဲ့ဒါတွေဖြစ်လာနောက်ထမင်းတွေပါတိတ်မစားဘူးဥပမာဆိုတော့သမင်းလေးနည်းနည်းလောက်စားလိုက်တာလည်းတနည်းပေါ်လို့လည်းနေလို့ရတယ်။အဲ့ဒါလေးကလည်းတည်တာလား။နောက်ပိုင်းကျတော့ဗါဒီကြည့်စင်ပေါ့။သူတို့ရဲ့ဟိုပေါ့ဟိုဝိဇ္ဇာရဲ့သွေးလို့ခေါ်တာပေါ့။ဝိဇ္ဇာရဲ့ဆေးပေါ့။ဝိဇ္ဇာဆေးကိုစားမိလိုက်တဲ့ပြီးဝိဇ္ဇာသွေးရသလိုဖြစ်သွားတာပေါ့နော်။အဲ့လိုဖြစ်တဲ့ကြောင့်ဗါကြည့်စင်လေးကဘာမှရှိရဲ့။ဗါအိပရဝိုင်းကြည့်စင်လေးကိုကျင့်တယ်။အဲဗါပထမဘိုးဘွားရဲ့ပရဝိုင်းကြည့်စင်ဗါမင်းဆရာတော်ဖရာကြီးကျင့်စင်အဲ့ကျင့်စင်နေတဲ့ဗါညာစင်နေတဲ့ကျင့်စင်နေတဲ့ပေါင်းပေါင်းတက်သွားတယ်အဲ့တက်သွားတဲ့ခါကျတော့အဘမအဲ့ခက်ခဲလေးတွေကဘာရှိလဲဆိုတော့တကယ်လက်ကျင့်ရတဲ့နေရာတွေတကယ်သွားရောက်ပြီးတော့ကျင့်ညာအားထုတ်ရတဲ့နေရာတွေအဲ့အရာတွေအားလုံးအစင်းစရာတော့ဘာခက်ခဲတွေအများကြီးရှိရတယ်။အဘကြော်လာနိုင်ခဲ့တယ်ပေါ့။အခုကြော်လာခဲ့လို့ဒီလိုဖြစ်သွားတယ်ပေါ့။အဲ့လိုအခြေခံပြောလို့ရတယ်။အဲ့ဒါစိတ်ထဲမှာဝင်သားတာ။အဘအဲ့ထုံးယူဝေးဇေဒီတွေတွေ့ရင်အဘအဲ့မှာပဲနေချင်တယ်။အဲ့လိုဖြစ်တယ်။နောက်တော့သိကောင်းတယ်ဆိုလို့ရှိလို့ရှိရင်အဘအဲ့ဒါချင်းနေချင်းနေတယ်အဘဇေဒီပုံရက်ပြီးတော့အဲ့တောင်းဝန်းပေါ်တင်ပြီးတော့ထုံးထုတ်တာပဲ။ပြည်ကကြတော့မြက်ပန်းနေရှိတဲ့တောပန်းနေအကောင်လုံးတင်ပြီးတော့ဗာအဲ့ဒါကြီးအမြဲတမ်းအရှင်မှာတရားထိုင်နေဆိုတော့ဗာတတ်မှတ်ပြီးအိမ်အောင်ပြန်တော့ဆိုအဲ့လိုပုံစံနေခဲ့တာပေါ့နော်အဲ့လိုနေနေတဲ့ဒီလုံကန်းနေအားလုံးကတစ်ထဲမှာအလုံးရောက်ရှိလာတာပေါ့အဘရဲ့ပါရမီပေါ့
เออบางวันนี้มีอะไรไปทุ่งจ้าเลยลูกเยอะเลยสิโร่เงี้ยเรียกว่าไอ้ลูกวันมันก็เลี้ยบวัวเลยอะไรดูแบบพยายามเยอะแยะละวะว่าบุเรมาเออมีที่มองไม่เห็นเลยสิเลยกูเลยเนี่ยเงี้ยเรียกเงี้ยเรียกเออนั่นไอ้บ่ขอบยมไปทุ่งเลยจอดๆเลยบ่พี่ล้วนแต่เด็กอยู่เลยอะตัวไอ้บ่ว่าไอ้เขาเด็กงานไอ้เขาเนี่ยวันนี้มาว่าบุเรมาสิมองไม่เห็นสาดไม่เห็นสนิทไม่เห็น อะไรบุรีเนี่ยรวยวิโรจน์เองนี่ตัวชาวตัวคลีนี่เช่นนี้ตัวลูกศิษย์ละภาษาฮาดูสิคงอะไรนู่นเลยลูกเขยเออทุกอย่างมันเลยมวยพ่อเลยสุดเลยสิ่งนี้เราตะคุเรศีพาตะคุเรศีเลยสุดอ่ะว่าโอ้แต่ยังจีเนี่ยพูดเดียวไปเลยไหมขอตัวอะไรเจ้าแต่ยังจีเนี่ยพูดเดียวไปเลยขอตัวอะไรเจ้าไอ้ท่านเนี่ยตัวเย่เล่ห์มาไอ้ลูกก็ย้อยอย่างไอ้เด็กไปเลยอะไรเราดูเนี่ยนู่นอะ นี่ไรดอกคอดอกอ่ะท่านเนี่ยชี้มาท่านเนี่ยเขาบอกมันต้องเช่นนั้นเนี่ยยายเนี่ยดูสุราบ่เนาะไอ้ลูกวันนี้บ่เนาะจันทร์เนี่ยสกายเนี่ยพี่เนี่ยบ่เนาะไอ้ลูกโบราณยุคนี้เนี่ยเอ็มบีเอ้าเราเจอเนี่ยเจ้าพี่เราบ่จันทร์เจ้าพี่เราอืมมามาเราดีลูเสกุดาสัวกูกูอ่ะดีเชกุเสตัวอังสัวดีกูดีอะไรกูมาสู้จาวาสู้กูเชื่อมันมีบุราเลยน่ะดูดูเลยฮอร์มา ตาวตาตัวเองก็ไว้ที่กูลงมาดิเช็ดกูเลยเสียทุกวันก็ไม่ติดนะอาบ้าบาปิดตัวเลยสัวเนี่ยเดี๋ยวเนี่ยอาบ้าว่าบ่ป้าตาอีหลงอันเนี่ยไปบ่เนาะอาบ้าตัวนี้เนี่ยอาบ้ามีหัวตัวแล้วบ่มีหัวตัวแล้วบ่อาบ้าอายังบ่มาขายนี่กูมีหัวตัวแล้วแต่ไฟตัวนี้บ่อาบ้าไอ้ลูกพี่เลยสิวันนี้ดูสวยลุยอ่ะไอ้ลูกพี่ตัวนี้ก็บ้ามีหัวตัวอะไรแล้วบ่ตัวชั่วเบี้ยวเราหายไปเลยไอ้หายมีหัวจริงอาบ้าตาวมีหัวไปว้าวด
ြခါကျအဲ့ရဥရီသေးထုတ်ပြီးတော့တစ်တုံးလုံးဖတ်တဲ့အခြေရင်းနဲ့ဆေးတယ်ပြီးတော့ပြန်ထည့်တယ်ပြီးတော့တိရွတ်နဲ့ပြန်ပိတ်တယ်ပိတ်ပြီးတဲ့အခါကျအဲ့ချက်ကို3ချက်ရိုက်ပြီးတော့ဆေးလေးစက်တို့ပြီးပြန်တော့အဲ့အချိန်မှာပါလူပြေပြောင်းသတိရတယ်ပေါ့အဲ့ဒါမျိုးပေါ့ဆိုတော့အဲ့ဒီဟာကိုသွားပြီးသတိရလိုက်အဲ့ဆိုရင်လူတွေကိုတက်တမ်းမှဟုတ်တယ်လူတွေမွေးတဲ့အခါကြပြောင်းလဲလူတွေကဘာလုပ်တာလဲချက်ကျိုးစွာရှိရဒီချက်ကျိုးကနေပြီးတော့ဖျားတယ်ဝါးဆိုထားအောင်ဘာလို့တော့အဲ့လိုပေါ့နော်အဲ့တော့အဲ့ဒါကိုပါညံစင်းနဲ့မှီလိုက်တဲ့အခါကျတော့ဟုတ်ပြီဒါဆိုရင်ငါဆေးကိုလည်းချက်ကစားတို့မယ်နောက်ကအသားတို့ခိုင်းတော့ဥပမာနှစ်လလောက်ကြာချက်ကစားတို့လိုက်လို့ရှိရင်နှစ်ပတ်သုံးပတ်လောက်ကြောက်အဲ့အဖြစ်ပဲအဲ့ပရပိုက်ရတယ်ဆိုတာအမားတို့ညာနေတယ်ပရပိုက်ကဒီတိုင်းပြီးတန်ရတာမဟုတ်ဘူးအဲ့ပကံဖျားတွေငရင်းလို့တော့လေညီတွေပါပြိုးပြဲကြတဲ့အခါကျတော့အဲ့ဒီရနေပြီးတော့ဖွဲ့ကြတယ်ပရပိုက်တွေရှိတယ်အဲ့ရှိတဲ့အခါကျမိတ်ဆွေတင်ကတွေဘုရားကောဘကတွေကနေပြီးတော့ဒီမှာအဲ့ဒါတွေပြိုးကြတယ်အဲ့ဒါတွေကြည့်ကြပြီးတော့လဲထိန်းသိမ်းပြီးတော့ပြန်ထည့်ရမယ်ဆိုတော့ထည့်ပါကိုတီးသလောက်လေးတွေပေါ့နော်အဲ့လိုတီးသလောက်လေးတွေပြန်ပြန်ပြီးတော့ကူးယူတာကူယူတာကူယူတာကူယူပြီးတဲ့အခါကျတော့ညာစင်းအောင်မင်းသမီးဆိုတဲ့ခန္ဓာတွေကပါလာပါလာတော့အမတော်ညာစင်းနဲ့မှလည်းမသိပါဘူးညာစင်းအောင်မင်းသမီးညာစင်းအောင်မင်းသမီးဆိုတဲ့စာလေးတွေပါသူအဲ့ဒါလေးနဲ့ကူထားပြီးတော့ဓာလုံးလုံးရင်ဘာဖြစ်တယ်အကျင့်စရာဘယ်လိုလုပ်ရင်ဘာဖြစ်တယ်အဲဘာမဲ့ဆရာတော်ဘုရားကြီးရဲ့ဒီပါအဲဘာဘိုးဘောင်ပထမကျမ်းရဲ့ဒီပါဆိုအဲ့ဒီအောက်ကနေအဲ့ဒီဟာလေးတွေပါလာပါတော့အဘအဲ့ဒါယူထားပြီးတော့အဘပြန်လောက်တာပေါ့အဲအဲ့ဒါကြတော့အဘလေးအခမဲ့လို့သတ်မှတ်ထားပေါ့ဆိုလောကကြီးမှာဒီနေ့ဆန်တယ်ယူဖို့ခက်ပါတယ်လောကအလွာပေါ့တော့သဘင်းစားအတော့ကဘဝဆိုရှိချင်းရှိတဲ့လူအောင်ပါပဲချင်းချင်းနေမရှိတဲ့လူကတော့ရှာဖွေရတော့တာပေါ့အဲ့ဒီအတွက်ကြောင့်မဘာငကိုရဲရောဘယ်လိုပုံစံမျိုးနဲ့ဖြစ်ဖြစ်ယောဂပျောက်သွားရင်အဘအသက်ကယ်တာလीအဲ့လိုအောင်အဘအပြန်လန်းတဲ့ကုသိုလ်တွေအများကြီးရပစ္စည်းဥစ္စာတွေရှိရင်ဘာထားရဲရကုသိုလ်တီလာမခေါ်ပဲလိုက်တာအဲ့တော့အဲ့ဒါကိုပဲဘာယူလိုက်တော့တယ်အခမဲ့ပေါ့တောင်တကုံပေါ့65ရက်ကွယ်ဒိုစတာအေးဟောပေါ့နော်မကတော့00တိပေါ့အဲ့ဒါဆိုလို့ရှိရင်ဘာရှိရောက်ပါလဲအဲတုံငယ်ကတော့အထက်ထက်ပဲအဲဒီဥစ္စာတွေလောက်တာဒါမှမဟုတ်လူတွေစိတ်ကလေရှားဝေစားသောမှုတွေရောအင်အားတွေရောအကုန်လုံးချီးတက်တဲ့အတွက်ကြောင့်မလို့ယောနေတဲ့အတွက်ကြောင့်မလို့ပြစ်ထားခဲ့တာလည်းရှိရဲ့လွတ်ပြစ်ခဲ့တာလည်းရှိရဲ့ပါသွားပြီးတော့အဲရောကြည့်ပေးရမလားဆိုတဲ့အလွာတွေလည်းရှိရဲ့အဲ့တော့အတီးတီပေါ့အဲသုံးနေတာဆိုတော့ဗာနံပါတ်2ပြန်ဆင်းရတော့တော့ရဲ့တော့မလွယ်တော့ဘူးအဲ့တော့ဘလာဆောင်လေးနဲ့ရေးပြီးတော့မှတ်တယ်နံပါတ်ဘယ်လောက်ပါလို့ပြောတယ်အဲအဲ့အစ်စင်မရှိဘူးနေတိုင်းလာမိရတာအဲနေတိုင်းပဲရှိပါတယ်။ဘာလို့ဆိုအဘဒီမှာပဲနေတော့ဒီမှာပဲလာပြီးတော့အခက်ခဲတွေပေါ်တော့တည်းနေတော့တော့ပြေးလိုက်ရင်မတော်စအလုပ်ရှိလို့ပြေးလိုက်ရင်တော့မှာပဲအဲ့ဒါတော်တော်လေးကိုဟောဖြစ်သွားတယ်။သူအများကြီးထက်သွားတယ်။အဲအဲ့ဒါကအဘက22နှစ်ကနေစတယ်ပေါ့။တသက်လို့ဆိုတဲ့အတိအကျဘာကိုပြောတာလဲဆိုတော့တချို့ကတော့ပြောတာပေါ့ဖခင်တသက်လုံးစားခိုင်းပါဘူးတဲ့တသက်လုံးရှိပါဘူး။မှန်မှားတော့ဒီလိုပါ။ဟိုဘောရွှေစောနံပြန်လိုက်ဦးပေါ့။ဒီ
ดูแลสิเดี๋ยวเสื้อตัวมันนั่นเปลี่ยนอะไรผมไอ้ดูแลสิเดี๋ยวดูดีเต็มร้านเลยสักก็ไอ้ดูดีอ่ะเงี้ยลีดีอ่ะเนี่ยอันนี้ยาวเลยสักเท่าจ้าไอ้สักเท่าเด็กข้ามาเขาเรียกข้านักกูเรียมาอ่ะเปลี่ยนบ้านมาบอกอเมริกาเฟย์ตายอเมริกาสูงจะงูบีว่าแต่ละวิจุยจะบีว่าตัววิชาเนี่ยอันตัวเบาเต็มยังงูเป็นเงี้ยเนี่ยอเมริกาเด็กนั่นจะรู้ว่าไปเที่ยวได้ยังเต็มยังงูที่เช้ามาไม่ยอมนะท่าดาวมีอะไรสักเขาบอกละไอ้ตั
ူတော်ကောင်းကြီးကြတော့သူတို့ကညီနဲ့ဟောကဘာတို့ငစိမ်းနားနဲ့ဟောမရောက်ဘူးလေလူပြေးလိုက်တယ်လို့ပဲဟုတ်ရမလားအဲအဲ့အဲ့နံဒိုင်းလိုဝင်ရိုက်တာပဲဟုတ်ပါလားရေခဲတိုက်တရာကြီးကိုဖွင့်လိုက်ဟိုးဆိုဝင်ရိုက်တာအဲ့ဒီကကြတော့ဒီသူတော်စင်းကြီးတွေနဲ့ဘာလို့လဲထိတွေ့ဖို့ဆိုတာကြားရမှာအများကြီးလို့အကိုပိုင်းဒီတရားလို့တယ်ပေါ့ငါတို့ကပညာကောင်းခံယူခြင်းနဲ့ခေါင်းသားမျိုးကဲခြင်းနဲ့ဒီသူတော်စင်းကြီးနဲ့တွေ့ခြင်းနဲ့ဆိုရင်အဘာတို့ကပြင်ဆင်ရတဲ့စိတ်နဲ့တသက်လို့ဆိုတာဖြစ်ပေါ်လာတာပါအဲဒီတိုင်းဒိဋ္ဌံလုပ်တယ်ဆိုတာပရမသောအဲ့ဒီပေါ်20နှစ်ဒီဘက်ကိုတောက်လျှောက်ကဘာလုပ်လဲဆိုတော့အဘပြင်းထန်တယ်အဘစိတ်ကထက်တန်တော့အားလုံးဖြစ်တယ်အဲ့လိုပြောလဲဆိုတော့45ရဲ့ကိုအဘဖြတ်တယ်ပြီးတသက်လို့စားတယ်တသက်လို့ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီကရေတောက်ဘာမှမစားတော့မနေ့ကရေတပင်းနေလဲတပင်းရတော့ရေတောက်တယ်နောက်တိတိလေးမနေ့တလုံးနေလဲတလုံးရတော့အဲ့လိုလဲစားနောက်စကားကြရင်ဟိုရင်းနှွေးမတော့မိလို့ခေါ်တာပေါ့အဲမိနဲ့ချက်တယ်ဘာမှမရဘူးအဲလိုဟာမျိုးလေးရအဲကြတော့ကဘုံရတော့ဒါမျိုးလေးလည်းရှိတတ်အဲလိုကတော့ကျင့်စဉ်45နဲ့ဖြတ်တယ်နောက်ကျင့်စဉ်ရဲ့ဆန္ဒကဘာလို့သွားသလဲဆိုတော့တိဋ္ဌိပိုင်းကိုသွားအဲလိုဘောရပုံတော့လည်းပေါ့နော်အဲတိဋ္ဌိပိုင်းကိုသွားအဲတိဋ္ဌိပိုင်းသွားအလိုလိုတိလာတယ်နောက်ဆုံးသူရောက်လာတဲ့အားနဲ့ကာလနဲ့ကြိလိုက်တာနဲ့ဘာဖြစ်လာမှာလားလို့တန်းပြောလို့ရလာတယ်အဲအဲ့